ရခိုင်ပြည်နယ်မြောက်ဦးမြို့ကရှေးဟောင်းအဆောက်အုံတွေကိုထိန်းသိမ်းရေးအတွက်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးရခိုင်ရှေးဟောင်းသုတေသနပညာရှင်ဦးကျော်ထွန်းအောင်ကိုကျွန်တော်တို့ဖွဲ့သားကိုကျော်ကျော်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။အခုမြင်တွေ့ရတာကတော့မြောက်ဦးမြို့ကအထင်ကရ6000ပထုတော်တရားကြီးဖြစ်ပါတယ်။ပြည်ပြင်ထိန်းသိမ်းမှုအပိုင်းအားနည်းတဲ့အတွက်တချို့ဖျားတွေဆိုရင်အခုလိုပဲဒီနေရာမှာထွန်းထုတ်ထားတဲ့ရှင်းလူတော်တွေဟာပြစီလူနေထိုင်မျိုးတွေအများအပြားမြင်တွေ့ရတာမှဖြစ်ပါလိမ့်မယ်။အပေါ်မှာဆိုရင်လည်းဒါပြုတ်ပြက်နေတဲ့အုပ်ပုံတွေအများကြီးအနေလို့လည်းပြောလို့ရပါတယ်။ဒါတွေကပြုတ်ပြင်ထိန်းသိမ်းဖို့ဒီအားဖြင့်တော့လည်းကောင်းအသက်ပညာအားဖြင့်တော့လည်းကောင်းအများကြီးလိုအပ်တယ်လို့ပြောမျိုးအခြေစိုက်ဒီရှင်းဟောင်းသူတွေကအများရှိသူကလည်းဒီကနေ့ပြောပါတယ်နော်။အော်မြောက်မျိုးကရှင်းအောင်ဆောက်ရတဲ့ထိန်းသိမ်းပြမယ်ပြရဘူးလို့စီဒီနဲ့ပတ်သက်ပြီးတော့အလွန်ကိုအားနည်းနေသေးလို့ကျွန်တော်ထင်ပါတယ်ဒီရှင်ဟောင်းကြီးကြည့်မှုအမွေနေတွေကိုထိန်းတဲ့နေရာမှာကျွန်တော်အစင်း၅စင်းနဲ့ထိန်ပါတယ်ပထမဝါစုပိုင်းကဟိုရက်ွက်ကထိန်းတဲ့အစင်းနောက်တစ်ခါမြို့နေကထိန်းတဲ့အစင်းနောက်တစ်ခါဌာနကထိန်းတဲ့အစင်းအဲနောက်တစ်ခါဒီနိုင်ငံတော်ကထိန်းတဲ့အစင်းနောက်တစ်ခါကဘာကထိန်းတဲ့အစင်းပေါ့ပေါ်ကာရှာဟဲ့ကြည့်ဦးဆုံးအများဦးမျိုးကပြည်စင့်တီရောက်နေပြီလေဆိုတော့နိုင်ငံတော်ကထိန်းတဲ့အစင်ရောက်နေပြီနိုင်ငံတော်ဘိုင်းကထိန်းနေတဲ့အပိုင်းမှာပေါ့ခင်ဗျာငွေကြေးကတော့ဒါအဓိကလိုအပ်ချက်ပေါ့လေဟုတ်ကဲ့နီးပညာဘိုင်းကတော့ခင်ဗျာဘယ်လိုရှိပါလဲမြန်မာပြည်အနေနဲ့လုပ်နိုင်စွမ်းအားပေါ့လေဟုတ်နီးပညာဘိုင်းကကျွန်တော်တို့ပုဂံတို့ဘာတို့ဘယ်မှာမြန်မာပြည်အထက်ပိုင်းမှာပေါ့အဲ့ဒီဘက်မှာဆိုရင်ကျွန်တော်တို့ရှင်းအောင်သူဒနာဌာနမှာဓာတုဝိဒဌာနဆိုရှိပါတယ်အဲ့ဒီဓာတုဝိဒဌာနကနေပြီးတော့ဒီအမှားပြင်ကြောက်စဲလျာတို့နောက်ကနန်းဆေးပကြီးတို့အဲ့ဒါတွေရှိတယ်အဲ့ဒါတွေကဟိုဥမာအာနန္ဒာတို့မှာရေးထားတဲ့နန်းဆေးပကြီးတွေကိုဟိုခြေခက်ဆက်ဆက်ပေါ်တယ်ဒီဘူးထေးမှာဝင်ပြီးတော့ဟိုမင်းတွေပေါ်ပြီးတော့ဟိုချက်ပြူစာတောက်တဲ့အခါမှာအဲ့ဒီမင်းကုန်းပိုင်းတွေကတ်တဲ့ပုံစံမျိုးတွေနောက်ကဂလူရှင်တွေကထုံးတွေတုပ်ပြီးတော့ဟိုနယ်စီးပြီးလေပြတ်တက်ပုံမျိုးတွေရှိပါတယ်။အဲ့ဒါတွေကြတော့ကျွန်တော်ဓာတုဝိဒါဌာနကခံမီနီးစနစ်တင်နဲ့ဟောငူအတိုင်းပြင်ဖြစ်အောင်ပေါ့လေထိန်းတာတွေရှိပါတယ်။ကျွန်တော်တို့အစီအမလည်းပဲအဲ့ဒီနယ်စီးပြီးတွေပါတော့မရှိဘူး။ဒါပေမဲ့ကြောက်စီယုတူတွေနောက်တစ်ခါကြောက်စတုန်းကာဗင်းတွေရှိတယ်။အဲ့ဒီစတုန်းကာဗင်းတွေကိုလူတွေကထုံးထုတ်ထားတာတွေရှိတယ်။ဆေးထုတ်ထားတာတွေရှိတယ်။ဆိုတော့အဲ့ဒီထုံးထုတ်ထားတဲ့နေရာဆေးထုတ်ထားတဲ့နေရာတွေမှာကြောက်စီလဲရတယ်ဘာဖြစ်လဲအပွေးတွေထားပြီးတော့ဆွေးမြေ့တာတွေရှိတယ်အဲ့ဒါကိုဓာတုပြာနေစနေနဲ့ဆေးထုတ်မှုတွေလည်းထိန်းသိမ်းမှုတွေနောက်အထူးသဖြင့်ချစ်တောင်းတို့နောက်ကဒုက္ကန်နေလို့ဆိုရင်ဟောခေါမိုးဘူတွေကခေါမိုးရဲ့အောက်မှာရှိတယ်မိုးရော်တဲ့အခါမှာမိုးရီတွေတိုက်စားပြီးတော့ဟောကြောက်စီလဲရနေတာပွင့်ပွေပြီးတော့ချောတော်တဲ့နေရာတွေရှိတယ်နောက်ကလူချင်းတွေကစောစောပြောသလိုပဲဟိုဆေးတွေတုံလိုက်တဲ့အခါမှာအဲဒီဆေးရဲ့အာနိသင်ပေါ့နော်ကမ်မီကယ်အဖက်စတီးရပြီးတော့ပေါ်ပြီးတော့ဖောင်းပြီးတော့ဟိုပျက်စီးတာတွေရှိတယ်အဲ့ဒါကိုထိန်းသိမ်းဖို့လိုအပ်ပါတယ်အစိုးရဘက်ကပံ့ပိုးမှုအနေနဲ့ပေါ့လေဒီဖျားတွေကိုပြည့်ပြင်းမှုအတွက်ထိန်းသိမ်းမှုအတွက်နှစ်စဉ်ဘတ်ဂျက်ချထားပေးမှုအနေထားတွေရောလုံလောက်မှုရှိပါလားခင်ဗျာကျွန်တော်တို့အစိုးရအနေနဲ့ဟိုတော်လရင်ကောင်စီခက်ကလေးကထိန်းသိမ်းပြုပြင်မှုတွေတော့ရှိပါတယ်ဒါပေမဲ့ဒီဘက်ပိုင်းမှာဟိုဘတ်ဂျက်တွေခွဲတဲ့အခါမှာဟိုတော်တော်ကြီးကိုနေတယ်အားနေတယ်ပေါ့လေ။နောက်ကျွန်တော်တို့လုပ်တဲ့အခါမှာလည်းပဲဟိုဖရာဒီဒီမြောက်ဦးတခွင်လုံးပေါ့ရခိုင်ပြည်နယ်တခုလုံးပေါ့။အဲ့ဒါမှာကျွန်တော်တို့တိတ်တရား200လောက်ပဲအဲ့လောက်ပဲရတဲ့အနေထားမှာရှိပါတယ်။အဲ့လောက်အနေထားနဲ့ဒီလောက်ဟိုအဆောက်အဦကြီးတွေကိုထိနိုင်မှုဆိုတာမလွယ်ပါဘူး။အဲ့ဒါကြောင့်နေတယ်လို့ပြောလို့ရတာပေါ့။ဆရာကနားအမေရှိတယ်လို့ပေါ့လေ World Heritage အဆင့်ပေါ့နော်ဟိုကမ္ဘာကြီးချင်းမှုအမွေနဲ့စီးရင်ဝင်ဖို့ UNESCO ဖော်ရတဲ့ဝင်သိမှတ်ပြုတဲ့အဆင့်မျိုးရောက်ဖို့ဆိုရင်ဗာရင်များအလေးထားလုပ်ဖို့လိုအပ်နေတာရှိပါလားကျွန်တော်တို့ကဒီရှောင်းအဆောက်အဦတွေကိုထိန်းသိမ်းဖို့လိုအပ်ပါတယ်နောက်တစ်ခါကျွန်တော်တို့ဟို excavation ပေါ့နော်ဒီမြောက်ဦးနန်းတော်ကုန်းတွေဘာတွေတူထားတာတွေ့တယ်တော့ပြီးတော့ကြည့်ရင်တွေ့နိုင်ပါလိမ့်မယ်ကျွန်တော်တို့တူထားတဲ့နေရာတွေကဟိုကျင်းတွေရှိတယ်ဟိုကျင်းကြီးထဲမှာဟိုမြတ်တို့ပေါင်းတို့ဟာအများကြီးနောက်တော့ဟိုလူတွေမစင်စွန့်တာတော့မှရှိတယ်နောက်တော့ကျွန်တော်တို့တူထားတဲ့နိုင်ငံတွေဟာ maintenance မလုပ်နိုင်တော့မိုးကရေခိုင်ကမိုးကြီးတော့ပြိုပြက်နေတာတွေရှိတယ်
။နောက်ကျွန်တော်ဝေသလီမှာတူးထားတဲ့အဆောက်အဦတွေဆိုအများကြီး။ဝေသလီမှာကျွန်တော်တို့တူးထားတဲ့ဒီအဆောက်အဦတွေဆိုရင်ဟိုထိမ့်သိမ့်တယ်လို့မင်းမရရတော့ထိမ့်တော့ထိမ့်သိမ့်တယ်။ဒါပေမဲ့အားနေတာပေါ့နော်။အားနေတော့အဲ့ဒီအဆောက်အဦတွေကရေပြေးပြီးတော့ပြိုကျတာလို့နောက်တော့တူးထားတာတွေကဒီနိုင်ငံနေတဒီအဆောက်အဦတွေကပြင်းပြင်းပြင်းမကြံတော့ဘူးနဲ့ဟိုမိုးရော်တဲ့အခါမှာပြိုကျပြီးတော့အိမ်ခွက်ကြီးလိုဖြစ်သွားတဲ့အခါမျိုးနောက်ကတတိုင်းတွေကိုတူးထားတဲ့နေရာမှာအဲ့ဒီနေရာမှာဟိုရက်ွက်တွေကကျူးကျော်နေတယ်ရက်ွက်ကဟိုနေရာချပစ်ထားပြီးတော့အိမ်ကြီးရောက်တော့တာမျိုးပဲနောက်ကဒီတတိုင်းကြီးတွေကိုတူးထားပါရင်လည်းအဲ့ဒီအပေါ်မှာကားဂိတ်တွေနောက်ကဟိုလမ်းပြုပြင်ဖို့စခန်းတွေချပြီးတော့ဘူဒူဇာကြီးနေတယ်